typhoon Mei ha mong nai ko nyin ngwe ni bi phit de chun swe nai ngae philippine ne ni kat la bi phit da jaw philippine ana bai ne ga tin mo a long kan ji ko pyan la ja bo ne kan yu ran myu ya ri ma ni thai tu ri ni ni ko sun khwa ja bo november 16 yak ga nyun ja ga ba de Mei typhoon mong nai ha kong twin ko win ma la mi a kaung la me lo mo le wa ta khan man tu ri ga tri pe tha ba de Mei ha tan la a twin philippine ko win yaw me satama myaw mong nai ji phit ba de ပြည်ကနေလကဝင်ရောက်ခဲ့တဲ့မုန်တိုင်းတွေကြောင့်ဖိလစ်ပိုင်မှာအနည်းဆုံး163ဦးသေဆုံးခဲ့ပြီးလူထောင်ကြီးအိုးအိမ်မဲခဲ့ရကကောက်ပဲသီးနှံတွေနဲ့ခြံမွေးတရိစံတွေပျက်စီးခဲ့ရပါတယ်။တနအီကို215ကီလိုမီတာတနအီ133မိုင်ရှိတဲ့လေပြင်းတွေနဲ့အတူမှန်ရီဟာနိုဝင်ဘာ16ရက်ညပိုင်းဒါမှမဟုတ်နိုဝင်ဘာ18ရက်မှာဖိလစ်ပိုင်ရဲ့လူနေကျဲပါတဲ့ကာတာတူအနက်စ်ပြည်နယ်ကျွန်းစုပြည်နယ်ကိုဝင်ရောက်မဲ့လမ်းကြောင်းမှာရှိနေပါတယ်။မြေပြိုရာရေကြီးတာမုံတိုင်းတီရီတက်တာစားတဲ့အနေရရှိနေတဲ့ဒေသတွေမှာနေထိုင်သူ 25,500 ခန့်ကိုရွှေ့ပြောင်းပေးထားပြီလို့ဒုတိယပြည်ထောင်ဝင်ကြီးမာလိုအာရင်ကန်ကနိုဝင်ဘာ16ရက်ကပြောကြားခဲ့ပါတယ်။အရှေ့တောင်အာရှနိုင်ငံတနိုင်ငံဖြစ်တဲ့ဖိလစ်ပိုင်ဒါမှမဟုတ်ဖိလစ်ပိုင်အနီးရေပြင်ကိုတနစ်ကိုမုံတိုင်းကြီးတွေနဲ့တိုင်ဖုန်းမုံတိုင်းကြီးတွေအကြိမ်20ခန့်ဝင်ရောက်တာကြောင့်လူအများအပြားသေဆုံးခဲ့ပါတယ်။